မွန်ပြည်နယ်ကြိုက်ထုံမြို့တောင်သူစုရက်ကွာမှာဧပြီ15ရက်မနက်ပိုင်းကမြို့သားတအူတနက်နဲ့ပြစ်ခတ်ခံခဲ့ရတယ်လို့မြို့ကံတွေထံကသိရပါဗျ။တနက်နဲ့ပြစ်ခတ်ခံရသူဟာတောင်သူစုရက်ကွာအပေါ်တမလအပိုင်းနေဦးခင်လှဆိုသူဖြစ်ကြောင်းနဲ့နနက်10နာရီအချိန်ခန့်ကပစ္စတိုတနက်နဲ့ပြစ်ခတ်ခဲ့တယ်လို့သိရကြောင်းကြိုက်ထုံမြို့ကံတအူကပြောပါဗျ။ဦးခင်လှကမနက်10နာရီလောက်သူ့အိမ်ရှိမှရှိတဲ့ရေကစားမှန်းတပ်မှရှိနေတဲ့အချိန်ပစ္စတိုတနက်နဲ့၄ချက်လောက်အပြစ်ခံလိုက်ရတယ်လို့ကြားပါဗျ။စင်းရုံကိုတင်လိုက်တယ်လို့သိရပါတယ်။အဆိုပါကြိုက်ထုံမြို့ကန်ကဆက်လက်ပြောပါရယ်။တနက်နေ့ပြစ်ခတ်ခံရတဲ့ဦးခင်လှဆိုသူဟာပြီးခဲ့တဲ့2018ခုနှစ်အတွင်းကတက်ငယ်မတိမ့်မှုကျူးလွန်မှုကြံစီအားထုတ်မှုနဲ့အရင်းယူခံခဲ့ရဘူးသူတဦးဖြစ်ကြောင်းလည်းမြို့ကန်တွေရဲ့ပြောကြားချက်တွေအရသိရပါရယ်။ပြီးခဲ့တဲ့ဧပြီ13ရက်ညပိုင်းကလည်းမွန်ပြည်နယ်တထုံမြို့မှာရှိတဲ့တထုံခရိုင်အုပ်ချုပ်ရေးမှုရဲ့နေအိမ်ဘုံးပြစ်ခံရပြီးနေအိမ်ခြံဝင်းအနီးမှာသာပောက်ကွဲခဲ့တာကြောင့်ထိခိုက်မှုမရှိခဲ့ကြောင်းမြို့ကန်တွေထံကသိရပါရယ်။